မြန်မာနိုင်ငံသူနိုင်ငံသားအပေါင်း BN ရဲ့တွေ့ကြုံခင်ဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျမထထအင်ရောင်းပါဒီကနေ့စက်တင်ဘာလ23ရက်နေ့ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီကယခုနှစ်ဇန်နဝါရီလကနေဩဂုတ်လအတွင်း CDM မှာ1624ဦးကိုကုညီထောက်ပံ့နိုင်ခဲ့တယ်လို့ထုတ်ပြန်ခဲ့တဲ့သတင်းပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းမကွေပြည်သူ့လုံခြုံရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့သတင်းတမ္မကြီးဦးကျော်မိုးထွန်းကိုကုလဆိုင်ရာမြမအမြဲကုစလေအဖြစ်ပြန်လည်ခန့်အပ်ရေးအတွက်ညောင်မျိုးနယ်ကပြည်သူတွေထောက်ခံပွဲပြုလုပ်တဲ့သတင်းနွမ်ထဝူရီခရိုင်မှာအခက်အခဲကြုံနေရတဲ့မြန်မာလုံသား၈ဦးကိုအလုံသမားဝန်ကြီးဌာနနဲ့ MHAC အဖွဲ့တို့ကကူညီပေးတဲ့တဲ့ပလဲမြို့နယ်မှာအကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးတပ်ဖွဲ့တွေခက်မှန်တိုက်ပွဲဖြစ်ပွားပြီးပြည်တွေကပြည်သူပိုင်ပစ္စည်းတွေကိုခိုးယူနေတယ်ဆိုတဲ့တဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်းကသပိတ်သတင်းတွေကိုတင်ဆက်ပေးမှာပါပထမအောင်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီကယခုနှစ်ဇန်နဝါရီလကနေဩဂုတ်လအတွင်း CDM မှာ1624ဦးကိုကူညီထောက်ပံ့နိုင်ခဲ့တယ်လို့ထုတ်ပြန်လိုက်တဲ့သတင်းမှာပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီ CRPH ရဲ့ပြည်သူ့ရာကော်မတီကယခုနှစ်ဇန်နဝါရီလကနေဩဂုတ်လအတွင်းပြည်သူ့ဝန်ထမ်းသူရဲကောင်း CDM မှာ1624ဦးကိုကူညီထောက်ပံ့နိုင်ခဲ့တယ်လို့စက်တင်ဘာလ12ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်ထုတ်ပြန်ချက်ထဲမှာပြည်သူ့အရေးကော်မတီအနေနဲ့အကြမ်းဖက်စစ်တပ်ရဲ့ဥပဒေမဲ့အာဏာသိမ်းမှုကိုအကြမ်းဖက်အာဏာပိစံလှုပ်ရှားမှုနဲ့ဆန့်ကျင်ခဲ့ကြတဲ့ CDM ပြည်သူ့ဝန်ထမ်းတွေနဲ့ရေဦးတော်လိုင်းမှကြာဆုံးခဲ့ရတဲ့ CDM သူရဲကောင်းတွေရဲ့ကျန်ရှိတဲ့မိသားစုများအားကူညီထောက်ပံ့မှုများပြုလုပ်လျက်ရှိပြီးတော့လူသားချင်းစာနာထောက်ထားမှုအကူအညီများအတွက်ဝန်ကြီးဌာနများအဖွဲ့အစည်းများနဲ့ချိတ်ဆက်ပေးတာအကြမ်းဖက်စစ်ကောင်စီရဲ့မတရားသဖြင့်ဖမ်းဆီးခဲ့ရတဲ့ပြည်သူများအားဥပဒေအရအကူအညီပေးနိုင်ရေးနဲ့အခြေခံလိုအပ်ချက်များပံ့ပိုးပေးနိုင်ရေးကြိုးပမ်းဆောင်ရွက်ချက်များကိုလည်းလှုံ့ဆော်လျက်ရှိတယ်လို့ဖော်ပြထားပါတယ်။ပြည်သူ့အရေးကော်မတီကကိုကြီးထောက်ပံ့မှုအနေနဲ့ပြည်သူ့ဝန်ထမ်း CDM သူရဲကောင်းတွေရဲ့မိဖွားစရိတ်အရေးပေါ်စေကူတာစရိတ်နဲ့အင်ကန်နေရာရွှေ့ပြောင်းရခြင်း CDM ဝန်ထမ်းကိုသာမှုခိုနေရပြီးစောင့်နေရေးကြက်တဲနေရခြင်းနေမီရှုခံရခြင်းများအတွက်အရေးပေါ်ထောက်ပံ့မှုများကိုပြုလုပ်လျက်ရှိတယ်လို့ဖော်ပြထားပါတယ်။ဒီလိုပြုလုပ်ရာနေရာမှာမိဖွားစေနဲ့အရေးပေါ်စေကူတာစေတီကိုပထမဦးစားပေးအဖြစ်ထောက်ပံ့ပေးလျက်ရှိပြီးတော့ကော်မတီအနေနဲ့ပံ့ပိုးကူညီရန်ဗန်နာဝင်အခက်အခဲရှိခဲ့ပါကသက်ဆိုင်ရာဝန်ကြီးဌာနတွေကိုချိတ်ဆက်ပြီးထောက်ပံ့မှုများရရှိနိုင်ရေးကူညီဆောင်ရွက်ပေးလျက်ရှိတယ်လို့ဆိုပါတယ်။2023ခုနှစ်ဇန်နဝါရီလကနေဩဂုတ်လအတွင်းကျမ်းမာရေးမိဖွားစာဝတ်နေရေးနေအိမ်ရွှေပြောင်းနေအိမ်မိရှုခံဖန်းစည်းခံနဲ့ကွယ်လွန်စရိတ်ကဏ္ဍလိုက်ကူညီပံ့ပိုးမှုတွေကိုစီရီယံဝန်ထမ်းပေါင်း1624ဦးအားကူညီထောက်ပံ့နိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ကော်မတီကနိုင်ငံတကာမှလှူဒါန်းငွေများအလူရှင် application နဲ့ Spring Legends YouTube channel တို့ရဲ့ကြော်ညာတွေကရရှိတဲ့ဝင်ငွေတွေနဲ့အမှန်တကယ်လိုအပ်လျက်ရှိတဲ့ CDM မာရီရဲ့အရေးပေါ်ကိစ္စရပ်တွေအားကူညီပံ့ပိုးလျက်ရှိအားပြည်သူတွေအနေနဲ့လည်းအလူရှင် app အသုံးပြုတာ clip တာနဲ့ spring legion youtube channel တွေကနေဗီဒီယိုတွေကြည့်ရှုပေးခြင်းနဲ့ CDM မှာသူရဲကောင်းတွေအတွက်ပောင်းဝင်ကူညီနိုင်တယ်လို့အသိပေးထားပါတယ်ဆက်လက်တင်ဆက်ပေးမှာကပြည်သူရဲတပ်ဖွဲ့နဲ့စကိုင်းမကွေပြည်သူလုံခြုံရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့တဲ့မှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီဝန်ကြီးဌာနပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းမကွေပြည်သူ့လုံခြုံရေးအဖွဲ့များတွဲဆုံဆွေးနွေးပွဲအမှတ်036မြင်းဆောင်2023ကိုစက်တင်ဘာလ12ရက်မနက်10နာရီမှာပြုလုပ်ပါတယ်။အစည်းအဝေးမှာပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ရေးဆွေးနွေးမှုနဲ့စတင်ခဲ့ပြီးပြည်သူ့ရဲတပ်ဖွဲ့ရဲချုပ်ကဆက်လက်ဆွေးနွေးခဲ့ပါတယ်ဆက်လက်ပြီးတော့တက်ရောက်လာကြတဲ့ပြည်သူ့လုံခြုံရေးအဖွဲ့ခေါင်းဆောင်တွေကလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်နေမှုများဥပဒေဆိုင်ရာသိရှိလိုတဲ့အချက်များမြေပြင်အခြေအနေအခက်အခဲများအားတင်ပြဆွေးနွေးခဲ့ပါတယ်အဲဒီနောက်ဆွေးနွေးတင်ပြချက်တွေကိုအမြင့်တဲ့အတွုံးဝတွဲဘက်အတွုံးဝတို့ကရှင်းလင်းပြောကြားတာနဲ့လိုအပ်ချက်တွေကိုညှိနှိုင်းဖြည့်ဆည်းပေးတာတွေပြုလုပ်ခဲ့ပါတယ်အစည်းအဝေးကိုပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနအမြင့်တဲ့အတွုံးဝတွဲဘက်အတွုံးဝပြည်သူ့အုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ပြည်သူ့ရဲတပ်ဖွဲ့ရဲချုပ်အရာရှိကြီးများနဲ့စကိုင်းမကွေပြည်သူ့လုံခြုံရေးအဖွဲ့မှခေါင်းဆောင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်
Tamaji Ucha Mutongo, Kula Sayam, Yamam, Yerkuzale, Pip, Piale, Cat a Yi Dra, Miao Munega, Yiduri, Taukam, Webulo de Tringo, Tessap Biba Main. Tamaji Ucha Mutongo, Kula Sayam, Yamam, Yerkuzale, Pip, Piale, Cat a Yi Dra, Miao Munega, Yiduri, Taukam, Webulo Dago, Satimala, Sana Yet, Yeni Lina, Ima, Bilo Jabare, Kula Sayam, Yamam, Yerkuzale, Tamaji Ucha Mutongo, Piale, Cat a Yi Dra, Yidu Soyane, Pidu, Tamago, Lakam Basore, Trijo, Danine, Bilo Kera, Pibiro. So, what talk and wego, young you navy do lojo ye the quit down wagon, eh? Jaboriga, lojo ye a pee while you be sound yet big body. Conasashi jam, yakula to drink ye laga go, pillow the yeshia, and you done new ye a suyane, gula sayam, your mom yere gozale, the maji ucho mutonogo, laka a theme my view ye drap. Your mana get an up ye duriga, stand up yat down so lijara lepi body. Celebrito, Nanta Buri Kiama, Kaka Chimia, and Yamando Dashi Ugo, a little more when you can on it. MHC, where you got goody beaded the ring with Jensap Biba May. Tiny again, Nanta Buri Kia, signed him Yuma, Kaka Chimia, Yamalo Dashi Ugo, and you done New Year, so ya, a little more when you can on it. Go Yemi Usane, MHC, where you got goody beaded a loo, a little more when you can on it, Tajai Yendiaga, the Dentopia Mare. Tobias at Emma, sign when you go Yaushi needed, MOU looked at shit Uga. Mila say any ma, Jaman Sato go long and ma, Lolo Yame, Sure Sajone, Tai Nangu Yaushi Labi, Sajo Ba long and ha, Malo Lure, Dwap, Baijan or Sayo at Topebu, Dao Suya, Matope Bigger Jone, Eddie Lu Matope Mugo, Goyeme Usane, MHC, a Puetango, Satimala Lee and Nima, a good new Duncan Gajang, Pop Yat Tabare, Eddie Lu Gun Yi Duncan Mujang, a little Mahun Yi Tana, Dami Shidurine, MHC, a Puetariga, a little Maria, Passport Sao, Wak Bamit Sao Mia, a little Yang Shigwin, Baijan or Sao Yamia, Yashi Si Yi Drap, Nina Sao Yap Bigger Lu Pop Yat Tabare. Palemuma, Jamber Sitane, Dollar Yi, the Puri, Taman, type web, Pippopi, Puriga, Bidu Pipe, Sirigo, Co Unites, so that the Ringule, then set Biba Ome. Sagai Palemunema, Jamber Sitane, Dollar Yi, the Puri, Taman, type web, Pippoke, Elu, Dollar Yi, the Puri, got Piovare. Nesha Jama, Nya eat the Swagate, Jamber Sitjaha, Satimala, Sanaya, Manakonai, Winchinga, Satin, Twala Kepi, and now, Indian Sujane, Nesha Jaya. 9 minutes ပြူစောတိတွေကအတင်းအဓမ္မသင်ဆောင်ပြီးအမတီပြူစကန်တဲကိုညနေ9:00ခွဲဝင်ချင်းမှာဝင်ရောက်သွားခဲ့တယ်လို့သိရပါတယ်အကျန်းဘတ်စစ်ကောင်စီစစ်ကြောင်းဟာအခုအချိန်ထိအင်ဂျင်စုကြောင်းမှာတက်ဆွဲနေထိုင်နေတယ်လို့ဆိုပါတယ်စတင်မာလာစတရက်ကလည်းပလဲမျိုးပေါ်ကထွက်လာတဲ့အကျန်းဘတ်စစ်တပ်ဟာနွေရှောက်ရွာအရှိတ်ဘက်အရောက်မှာတော်လိုင်းအင်အားစုတွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအကျန်း
အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူလူသပိတ်သတင်းတွေကိုစူးစီးတက်ဆက်ပြီးပါတော့မယ်ရှမပင်မြို့နယ်မြောက်ချမ်းကြေးရွာရဲ့ဒူဒူတပိတ်ကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြစ်လုကြပါရယ်တော်လန့်ပြည်သူတွေကအလန့်တွေကိုင်းဆွဲပြီး our ambassador our voice ငါတို့အတန်အမတ်ငါတို့အတန်ဆိုတဲ့ဟစ်ချွေမှုတွေပြစ်လုခဲ့ပါရယ်ရှမပင်ဆက်လင်ကြေးရွာပေါင်းစုံတပိတ်ကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကို904ရက်မြောက်အဖြစ်နဲ့ဒီကနေ့မှပြစ်လုပါရယ်ဆန္ဒပြတော်လှန်ပြည်သူတွေက our ambassador our voice ဆိုတဲ့စာသားကိုကိုင်းဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ချွေးမှုပြုလုပ်ခဲ့တာပါ။စကိုင်းတိုင်းလော်ရောင်းတောင်ဒေသခံပြည်သူတွေကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ပါတယ်။တော်လှန်ပြည်သူတွေက our ambassador our voice ငါတို့တန်အမတ်ငါတို့အတန်ဆိုတဲ့စာသားကိုကိုင်းဆွဲချီတက်ခဲ့တာပါ။ရှမပင်မြို့နယ်ရဲ့နောက်ပြန်မလှိတ်ကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ပါတယ်။တော်လှန်ပြည်သူတွေကနောက်ပြန်မလှည့်ကြဒီတော်လှန်ရေးတပိတ်စစ်ကြောင်းနဲ့ Our Ambassador Our Voice ငါတို့တန်အမတ်ငါတို့တန်ဆိုတဲ့စာသားကိုကိုင်းဆွဲပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ချွေးမှုတွေပြုလုပ်ခဲ့တာပါ
Takara set the Malasato and Nitrin in a Lulu Sanapia with the Rindrigo Susie and Sapi get up to party. Jesus de Marishan.